ဖွင့်နေမြတီးရဆိုလိုင်းသာမျိုးတွေလာရှိမြဲတယ်ရှင်းတယ်လာလာဒီတို့ဒီအဲ့နေရာမှာအားလုံးကဖျူဖျက်ဖြစ်ကြတာများတယ်ပြက်ကြတာများဒီနေရာမှာကိုတီဟဆိုကကောင်းကောင်းမွန်ဆုနေတာတွေ့ရတယ်အဲ့တော့ဒရုန်းလုံးဆက်သွားတယ်ဒရုန်းလုံးကတော့ပုံမှန်သွားနေကြပဲအဲ့မှာစုံသိအောင်မြင်ခဲ့တာလေအဲ့နေရာလေးပဲကျွန်တော်ဟာအဲ့လိုဆုနေတာအဆူတော်တယောက်ကဆိုကျွန်တော်ထိတ်တလန့်ကိုကျွန်တော်ကဒါနားလည်ခဲ့ရတာမဟုတ်ဟာစုံသိအရမ်းမိုက်တာပဲလို့ကျွန်တော်တွေ့ခဲ့တယ်ညီမတော်ကလည်းအဲ့လိုပဲတွေ့ခဲ့တာပါအခုအမျိုးသားဖာရှင်ကြတော့လေဒါအကူစတစ်နေရော့ခ်လေးလောက်ကြတယ်ချစ်စရာလေးရှင်းနေတီးထားတာဒါအဆူသမားကိုထင်းရှားရှားပေါ်လွင်စေခြင်းနဲ့ version လေးကိုညီလေးကလုပ်ပြီးထားတာဖြစ်ပါတယ်ဒီအတွက်လည်းညီလေးကိုကျေးဇူးတင်ပါတယ်ဒီရှင်းမှာဆုံးမပြောသေးလာလာဒီတို့နာလာဒီတို့ဒီဆိုတော့နှုတ်ကခောက်ပေါင်းများတာကိုအောင်းအောင်မြင်ဖြတ်ကျော်ခဲ့တာတွေ့ရတယ်ဒါတော့ဒါကြောင့်မလို့ကျွန်တော်ဆိုတဲ့နေရာမှာကျွန်တော်ကတဖို့လုံးမှာတော့ကျွန်တော်ပါပါလေး minus ပြလာနှစ်ခုလေးကျွန်တော်တွေ့ရတယ်အဲ့ဒါကကျွန်တော်ဒီနေရာမှာတော့မပြောဘူးမထင်တဲ့နေရာလေးပေါ့တော့အဲ့အဲ့လိုအရေးကြီးတဲ့နေရာမျိုးပဲမသိမသာနေရာလေးမှာဖလက်လေးနှစ်ခုကိုသွားတွေ့တယ်အတန်ကြာလေးဒီမှလူကိုကတော့ဒီချင်းကိုငါဒီစာတန်းတန်းအောင်အောင်မြင်တော့ဖြတ်ကျော်ခဲ့ပြီလို့ထင်သွားပေမဲ့လည်းနည်းနည်းပါးအတန်ဖြားလေးရင်သွားတဲ့နေရာလေးနှစ်နေရာတွေ့ရဒါပြောပါတော့အောင်တော့မဟုတ်ဘူးသို့တော်နောက်လူတွေဘလို့ရှင်းပြမယ်ဆိုတော့ကျွန်တော်ကြည့်ဦးမယ်ဒီအချက်ကိုလည်းကျွန်တော်မှတ်ထားတယ်အဲတော့ကိုတီရဆိုအောင်မြင်ပါသေးဆုတောင်းတယ်နောက်တစ်ခါပြန်တွေ့ရပါသေးဆုတောင်းပါတယ်နော်ကျေးဇူးတင်ပြီပါဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ဆရာ